Dan geçeceğiz açıma mane. O tenor nave var. No? No. Az önce ne var? Ya ma are jare ga ni biro phaya ko a chain pe da ha mya la shi ba de. No? Chan lo a lo ko kwe da che phaya ko chit lo ko kwe da. No? Ma are jare ga ni phaya thakin lo a chain pe da ha.သားရည်မြတ်တော်မင်္ဂလာဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်စေချင်ပါတယ်အဲ့တော့ကျွန်တော်45မိနစ်အချိန်ရပါတယ်အဲ့တော့ကျေးဇူးတင်ပါတယ်အဲ့တော့ဒီကျွန်တော်တို့ဒီနေ့မှာဘုရားသခင်ရဲ့ကောင်းမြတ်ခြင်းနဲ့ပတ်သက်ပြီးတော့အတူတကွခံယူကြရအောင်နော်အဲ့တော့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့အမြဲတမ်းကြွေးကြော်နေတဲ့အရာရှိပါတယ်နော်ဘယ်နေရာမှာပဲကြီးကြီးအဲလူတွေပဲជីជីဒီစကားအများနဲ့ကျွန်တော်ကြွေးကြော်တာကြားရတယ်เนาะကျွန်တော်တို့လည်းပဲနည်းနည်းခင်မိအောင်နည်းနည်းကြွေးကြော်ကြည့်အောင်ဟုတ်ပြီလားဟုတ်ဟုတ်ပါဘူးကဲကောင်းပြီเนาะ God is good ဆိုရင် all the time all the time ဆိုရင် God is good ဟာတကယ်ပဲเนาะတရားကကဘာတော့ဖြစ်သွားပြီကဘာကတိသွားပြီเนาะယုံကြည်သူဆိုရင်ဒါပေမဲ့ကျွန်တော်ဆင်ញမိတာတခုရှိပါတယ်။ဘုရားသခင်ကအချိန်တိုင်းကောင်းတယ်လို့အော်နိုင်တာကောင်းပါတယ်။ဘုရားသခင်ကအချိန်တိုင်းကောင်းတယ်လို့ခံယူတာလည်းကောင်းပါတယ်။ဒါပေမဲ့အသက်တာမှာတကယ်ကောင်းမြတ်ခြင်းကိုခံစားရဖို့ကတော့အင်မတန်မှအရေးကြီးပါတယ်။သူများအော်လို့အော်တာ၊သူများကောင်းလို့ကောင်းတာထက်တကယ်အသက်တာမှာကောင်းမြတ်ခြင်းကိုခံစားရတော့သူမှသာလေမင်္ဂလာရှိပါတယ်အာမင်နော်ဒါပေမဲ့ကျွန်တော်ဘုရားသခင်ကောင်းတယ်လို့ပြောပေမဲ့တကယ်ကောင်းသလားလို့သက်သေရှာတဲ့အခါမှာလူတွေကအချိန်တိုင်းမှာကောင်းပေမဲ့အဖြစ်ပြက်တိုင်းမှာကောင်းသလားလို့ပြောရင်ဘယ်သူမှမဝန်ခံနိုင်တော့ဘူးနော်မတက်ကအတင်းတော်တစ်ပါးမှာကျွန်တော်ဝင်ငှပါတယ်ကျွန်တော်အဲ့ဒီမိကုံးလေးကိုကျွန်တော်မေးပြပါတယ်ခင်ဗျာကျမ်းမာရေးမကောင်းတဲ့အချိန်မှာဘုရားသခင်ကောင်းတယ်လို့ကြွေးကြော်နိုင်သလားအလုံးပြုတ်တဲ့အခါမှာဘုရားသခင်ကောင်းတယ်လို့ခင်ဗျာဝန်ခံနိုင်သလားအမျိုးသီးစကားမှာကျွန်တော်ခင်ဗျာဆိုတာမိုင်ရိုင်းတဲ့စကားမဟုတ်ပါဘူးเนาะဟိုကျွန်တော်ဒီလိုမျိုးယူတည်ပြောတာပါเนาะဟိုအစစ်ပြေအောင်ပါကျွန်တော်တို့ကျမတို့အသက်တာမှာတစ်ခါတစ်ခါကြောက်လို့ရှိရင်လေပါဇက်ကပြောပြီမဲ့အတတမပါတဲ့အမှုရာတွေအများကြီးရှိပါတယ်ဒီနေ့ဘုရားသခင်ကောင်းမြတ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အတတမှာတကယ်ပဲဘုရားသခင်ဘလို့ကောင်းတယ်ဘုရားသခင်ဘလို့ကောင်းတယ်ဆိုတာကိုသိဖို့ရန်အတွက်ဘုရားသခင်ကောင်းမြတ်တယ်ဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့အတူတူဘုရားနှုတ်ကပါတော်ကိုခံချမ်းရအောင်နော်အဲ့တော့ခုနကတော့တပတ်တိအမကလည်းသတ်ပေါ်ပါတယ်နော်ကျွန်တော်ခုနကတော့အခြေပြုချမ်းချက်လေးကိုပေးထားပါတယ်34ခုနောက်သောစာလံအပိုင်ရဲ့ရှင်းဖြစ်ပါတယ်။ထာဝရဘုရားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုမြည်ဆန်း၍သိမှတ်ကြလော။နောက်တစ်ချက်ဆက်ပါပါမယ်။ထာဝရဘုရားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုမြည်ဆန်း၍သိမှတ်ကြလော။ဟုတ်ပါပြီ။ဘုရားသခင်ကောင်းမြတ်ခြင်းကိုသိစေဖို့ရန်အတွက်စာလံဆရာကြီးကသူ့အသက်တာမှာဘုရားသခင်ကောင်းမြတ်ခြင်းကိုသူကိုယ်တိုင်ခံစားရယူနေမကပဲနဲ့သူတပားကိုလည်းမင်းတို့လည်းခံစားပါစေကွာဒီကိုတို့လည်းခံစားပါစေဒီမတို့လည်းခံစားပါစေယုံကြည်သူတွေလည်းအားလုံးခံစားရပါစေဆိုပြီးတော့နှိုးဆော်တဲ့ဘာလဲလဲတိုက်တွန်းတဲ့စကားဖြစ်ပါတယ်အဲ့တော့ကျွန်တော်ဘုရားအသက်တာမှာဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုတကယ်သိရှိနားလည်ဖို့ရန်အတွက်လိုပါတယ်တကယ်လို့လူတော်တော်များများကိုကျွန်တော်မေးတဲ့အခါမှာဘုရားသခင်ကောင်းသလားလို့မေးရင်လူတိုင်းကကောင်းတယ်လို့ပြန်ပြေပါပါအဲ့ဒီဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုသင်အသက်တာမှာခံစားရရဲ့လားလို့လေးရင်တော့ကောင်းတယ်လို့တော့ပြောချတာပဲလေလို့ကျွန်တော်ပြန်ပြီးရှင်းချတဲ့သူများပါတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုကောင်းနေတာလဲကျမ်းစာထဲမှာဘုရားသခင်ကောင်းလို့ကောင်းနေတာလားဒါမှမဟုတ်တေယုံဆရာတွေကကောင်းတယ်လို့ပြောလို့ကောင်းနေတာလားမှန်ပါတယ်ကျမ်းစာထဲမှာဘုရားသခင်ကောင်းမြတ်တဲ့ဘုရားဖြစ်တယ်ဆိုတဲ့ကျမ်းပိုင်ပေါင်းများစွာရှိပါတယ်တေယုံဆရာတွေကလည်းဘုရားသခင်ကောင်းမြတ်ကြောင့်သက်သေထူးတဲ့တရားဟောခြင်းတွေများစွာဟောပါတယ်အန်ဒီထပ်ပိုးအရေးကြီးတာကကျမ်းစာထဲမှာကောင်းတာထက်တေယုံဆရာတွေဟောလို့ကောင်းတာထက်
သင်အသက်တာမှာလက်တွေ့ခံစားဖို့ကောင်းခြင်းကမင်္ဂလာရှိတယ်။အဲ့ဒါကိုကျွန်တော်နားလည်ဖို့လိုတယ်။အဲ့တော့ကျွန်တော်တို့ဒီကကြားယုံနဲ့ကောင်းနေတာမဟုတ်ဖက်တဲ့အသက်တာမှာခံစားရဖို့လိုပါတယ်။နော်။အဲ့တော့ဓမ္မရာဇဝင်တတိယဆောင်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး30ကိုကျွန်တော်အခြေခံပြီးတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်ခံယူသွားကိုရတဲ့ဖြစ်ပါတယ်။ဓမ္မရောင်တတိယဆောင်အခန်းကြီး30အငယ်1ကနေပြီးတော့ကျွန်တော်အတော့တန်းကိုဖတ်ပါမယ်။ရှေဘတီကိုအစိုးရတော်ပြီဘုရားသည်ရှောမုန်၏ဂုံတရေနှင့်ထာဝရဘုရား၏နာမတော်တရေကိုကြားလျင်ခက်ခဲနက်နဲသောပြည့်တနာအဖြစ်သူ့ကိုစုံစမ်းခြင်းကလာ၏။ဒီနေရာမှာရှေဘတီကိုအစိုးရတဲ့မိဘကရှောလမုန်ရှင်ဘုရင်နဲ့သူကိုးကွယ်တဲ့ဘုရားအကြောင်းကိုကြားတဲ့အခါမှာတဲ့အဲ့ဒီတတင်းဟာမှန်လားမမှန်ဘူးလားတကယ်ဟုတ်သလားမဟုတ်ဘူးလားဆိုတာကိုကိုယ်တိုင်ကိုကြသိဖို့ရန်အတွက်ကြိုးစားအားထုတ်တဲ့အကြောင်းကိုမှတ်တမ်းတင်ထားတာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်အင်မတန်မှအထူးယူစရာကောင်းတဲ့အချက်ကတော့အဲ့ဒီရှေဘပြည်ကမိဘဟာသူများကောင်းလို့ကောင်းတာမဟုတ်ဘူးသူများမှန်လို့မှန်တာမဟုတ်ဘဲနဲ့သူကိုယ်တိုင်အသက်တာမှာလက်တွေ့ခံစားရဖို့ပြင်ဆင်သောသူဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ကျွန်တော်ချစ်တော်ကြီးကိုမောင်နှမတို့သူများကောင်းလို့မကောင်းကြပါနဲ့။သူများမှန်လို့မမှန်ကြပါနဲ့။ကိုယ်တိုင်ကိုယ်ကျဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုခံစားဖို့အရေးကြီးတယ်။ဟုတ်ပြီ။အဲ့တော့ဒီနေ့ကျွန်တော်တို့ကျမတို့ရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာဘာနဲ့သွားကြည့်ကြလဲဆိုတဲ့အခါကျတော့လောကနီတိမှာဆရာကြီးဆိုရင်တော့သိပါလေ။လောကနီတိမှာရေးထားတာလူဒန်းစားမျက်ရက်ကိုကျွန်တော်တွေ့ရတယ်။နံပါတ်1တညိုးကရောင်းမနဲ့တူသောလူမျိုး။နော်။နံပါတ်2ကတော့ရှာနဲ့တူသောလူမျိုးဆိုပြီးတော့ကျွန်တော်တွေ့ရပါတယ်။အဲ့တော့ဟိုရောင်းမဆိုရင်တော့ဒါနည်းနည်းအလှမ်းဖို့ပဲဇွန်းလို့ပဲကျွန်တော်လွယ်လွယ်ကူကူမှတ်ကြပါစို့။နော်။အဲ့တော့ဒီဇွန်းဟာကျွန်တော်တို့ဝတ်သားဟင်းထဲမှာလည်းထည့်ပြီးတော့ခတ်ပါတယ်၊ကြက်သားဟင်းထဲမှာလည်းထည့်ပြီးတော့ခတ်ပါတယ်။နော်။ပဇုံတို့ဟင်းထဲမှာလည်းထည့်ပြီးတော့ခတ်ပါတယ်။သူ့ရဲ့အတ္တဓာတ်ကိုကြည့်မယ်ဆိုဝတ်သားနဲ့လည်းထိတွေ့ရတယ်၊ကြက်သားနဲ့လည်းထိတွေ့ရတယ်၊ပဇုံထုံးနဲ့လည်းထိတွေ့ရတယ်၊စီရီပြားနဲ့လည်းထိတွေ့ရတယ်။ဒါပေမဲ့ဝမ်းနေဆရာကောင်းတာကဝတ်သားရဲ့အရသာ तू မသိပါဘူး။ကြက်သားရဲ့အရသာကိုလည်း तू မသိပါဘူး။ပဇုံတို့ဟာဘယ်လိုအရသာရှိလဲဆိုတော့ तू နားမလည်ပါဘူး။တခါတခါကျရင်ကောင်းမြတ်တဲ့ဘုရားကိုကိုးကွယ်လက်နှင့်ပင်ကောင်းမြတ်တဲ့ဘုရားရဲ့အကြောင်းတွေကိုကြားလျက်ပင်ကောင်းမြတ်ခြင်းရဲ့အရာတော်ကိုမသိရင်တော့ကျွန်တော်ကျမဟာအဲ့ဒီရောက်မှလို့ပဲလို့ကိုယ့်ကိုယ်ကိုနားလည်ဖို့လိုတယ်။ဘုရားသခင်ကကျွန်တော်တို့ကိုအဲ့ဒီလိုရောက်မှကဲ့သို့သောအတ္တတာနဲ့အသက်ရှင်ဖို့အလိုမရှိဘူး။ဘုရားသခင်ကကျွန်တော်တို့ကိုကိုယ်တိုင်ကိုယ်ကျနားလည်ခြင်းသိကျွမ်းခြင်းနဲ့ခံစားရတဲ့အတ္တတာရှာကဲ့သို့သောငံရင်ငံတယ်ခါရင်ခါတယ်ချိုးရင်ချိုးတယ်ဆက်ရင်ဆက်တယ်စိတ်ရင်စိတ်တယ်ဆိုတဲ့ကိုယ်တိုင်ကိုယ်ကျပါလေလေသိကျွမ်းတဲ့အတ္တတာကိုဘုရားသခင်ကအလိုရှိပါတယ်။နော်။ဒါကြောင့်မလို့ကျွန်တော်တို့အတ္တတာကိုနားလည်ဖို့လိုတယ်။ဒီနေ့လူတွေကဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုဗဇက်တွေကပြောနေကြပြီမဲ့နားတွေကကြားနေကြပြီမဲ့အသက်တာမှာခံစားမှုမရှိရခြင်းဟာကျွန်တော်တို့ရဲ့ကြီးမားစွာသောဆုံးရှုံးခြင်းတွေကနံပါတ်1ပဲဆိုတာကိုနားလည်စေချင်တယ်။နော်။ဘုရားသခင်ကောင်းတယ်ကောင်းတယ်ဒါပေမဲ့ကောင်းမြတ်ခြင်းရဲ့တသက်တွေဟာကျွန်တော်တို့မှာမရှိဘူး။ဘာကြောင့်အဲ့ဒီလိုဖြစ်ရတယ်လဲဆိုတဲ့အကြောင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာနံပါတ်1တစ်ချက်အနေနဲ့လူတွေဟာအပေါ်ယံကြောင့်နဲ့ဘုရားကိုကိုးကွယ်နေတဲ့မြတ်ကာလပတ်လုံးလူတွေဟာအပေါ်ယံကြောနဲ့ဖယားနဲ့ထိတွေ့နေတဲ့ကာလပတ်လုံးဘယ်သောအခါမှဖယားကောင်းတဲ့ချစ်ကိုခံစားရမှာမဟုတ်ဘူးဆိုတော့ကျွန်တော်ဝင်ခလိုပါတယ်။ဟုတ်လူတယောက်ကိုဖယားသည်အလုံးကျွေးမယ်ဆိုရင်သူဟာအခွန်ကိုက်မှာတော့မဟုတ်ဘူး။အခွန်ကိုကျွေးရင်လည်းကြာကြာစားခြင်းမှာလည်းမဟုတ်ဘူး။များများစားလို့လည်းရမှာမဟုတ်ဘူး။ဒါပေမဲ့အတွင်းထဲကအသားကိုကျွေးရင်တော့မစားဘူးလား။စားမှာပေါ့။ကြိုက်လဲကြိုက်လို့များများလဲကုန်မှာပေါ့ဒါပေမဲ့လူတယောက်ဟာဖယဲသည့်အခွန်ကိုက်ပြီးတော့ဖယဲသည့်အခွန်ကစားနေတယ်ဆိုလို့ရှိရင်ကြာရင်အဲ့ဖယဲသည့်ကိုသူစားခြင်းမမဟုတ်တော့ဘူးဒါပေမဲ့အတွင်းထဲကခြုံမြအရသာရှိတဲ့အရာကိုစားမယ်ဆိုရင်တော့အချိန်တိုင်းမှာလဲသူစားနိုင်ပါတယ်အချိန်တိုင်းမှာလဲတောင်းတတဲ့သဘောရှိနေပါလိမ့်မယ်ဆိုလိုချင်တာကထုံတန်းစင်လာနဲ့
နော်ထုံးပုံစင်လာနဲ့အပေါ်ယံသဘောနဲ့သွားနေတဲ့အတ္တတာကတော့ဖျားကောင်းတဲ့ချင်းကိုမြင်စရာအကြောင်းမရှိဘူးဒီဒီအင်မတန်မှဝမ်းလဲစရာကောင်းတဲ့ကိုယ်ွယ်မှုတွေဒီဒီအင်မတန်မှနော်လိုအပ်ချက်တွေရှိနေတဲ့ချီးမွမ်းခြင်းတွေကိုကျွန်တော်တို့ခရိယာအတိုင်းဝိုင်းနေတဲ့မှာများစွာတွေ့ရတယ်ကျွန်တော်နေတယ်ခမည်းပါဖြစ်လို့ဖျားကြောင်းသွားတယ်ဟာဒီနေ့တရင်ကနေလေးမလို့ဖျားကြောင်းသွားတာပေါ့ဘာဖြစ်လို့မိတ်ဆွေကဖျားရှိခိုးရတာလဲကျွန်တော်ကခရိယံဖြစ်လို့ဖျားရှိခိုးရတာပေါ့မှန်ပါတယ်ဒါပေမဲ့အဲ့ဒါဟာနော်အရေးအဲ့ဒါဟာအပေါ်ရအခွန်ပဲလို့ကျွန်တော်ပြောချင်တယ်ဒီလိုပုံစံမျိုးနဲ့10နှစ်အနှစ်20အနှစ်30အနှစ်50ဘလို့ကိုးကွယ်လာကိုးကွယ်လာသူ့ရဲ့အတ္တတာမှာဖျားရဲ့ကောင်းတဲ့ခြင်းနဲ့ထိတွေ့မှုမရှိရင်သူများကောင်းလို့ကောင်းနေတဲ့အတ္တတာပဲရှိမှာကျွန်တော်ယောမချမ်းသာတင်တဲ့ခါမှာအသက်80ကျော်တဲ့အဖွားကြီးတယောက်နော်ယေရှုခရစ်တော်ကိုယုံကြည်လက်ခံတယ်ဆိုပြီးတော့ကျွန်တော်ခေါ်ဖိတ်တဲ့ခါမှာသူမတ်တက်ထားတယ်ကျွန်တော်မေးတယ်အဖေကခရစ်ယာန်ဖြစ်လာတာခရစ်ယာန်ဖြစ်လာတာအနှစ်80ကျော်ပါပြီတဲ့ကဲဒါဆိုရင်ဘယ်လိုဖြစ်လို့ခရစ်ယာန်ဖြစ်လာတာလဲဆိုတော့ဘယ်လိုပြောလဲဆိုတော့နှင်းချင်းခံရင်ရန်ကုန်ခေါ်သွားမယ်ဆိုလို့တဲ့ဟိုရန်ကုန်ရောက်ချင်လို့နှင်းချင်းခံလိုက်တယ်တဲ့အဲဒီကနေစပြီးတော့ဘာလို့လဲသင်းဝင်သူဘာသာဝင်တယောက်ဖြစ်သွားတယ်အဲ့ဒီတိုင်းပဲသူအသက်ရှင်တာအနည်း80ကျော်သွားတယ်အဲ့တော့များသောအားဖြင့်အဲ့ဒီလိုပုံစံမျိုးတွေနဲ့ဖျားကိုတော့ကိုးကွယ်နေပါတယ်ဆိုတဲ့သူတွေရဲ့အမှုရာတွေမှာရှင်းမနေပါတယ်ဆိုတဲ့အမှုရာတွေမှာဖျားသခင်တက်တဲ့ကိုကျွန်တော်ပြောလင်းလို့တော့မရဘူးကျွန်တော်တကယ်နှလုံးသားနဲ့တိကျွမ်းခြင်းနဲ့ဘာဖြစ်လို့ကိုးကွယ်တယ်လဲဖျားသခင်ကြီးကိုးကွယ်ထိုက်တော့ဖျားဖြစ်လို့ကျွန်တော်ကိုးကွယ်မယ်ဘာဖြစ်လို့ချီးမွမ်းတယ်လဲဖျားသခင်ကြီးချီးမွမ်းထိုက်တော့ဖျားဖြစ်လို့ကျွန်တော်ချီးမွမ်းတယ်ဆိုတော့နှလုံးသားဟာအဲ့ဒါခင်ဗျားစပြီးတော့ဖျားရဲ့ကောင်းမြတ်ခြင်းကိုခံစားမှုကြောင့်ဖြစ်တယ်ဆိုတော့နားလည်စေခြင်းနဲ့နော်နောက်တစ်ခုကျွန်တော်ပြောပြပါမယ်ဆရာကြီးဆိုသိပါတယ်နော်ဘာဖြစ်လို့ကျွန်တော်ဆရာကြီးပြောကောင်းတရားပါနော်ကျွန်တော်ဖဖူးရဲ့ဇာတိတကူကတိတ်ကောင်းတယ်မြတ်မရာဇင်မှာဟိုမြတ်မဟာတတရားဆိုတဲ့ဟာလေးကျွန်တော်ဖတ်တဲ့အခါကျတော့တကယ်ကိုကြီးရတဲ့အကြောင်းတရားလေးရှိတယ်အရင်တော့မင်းနေပြီးတော့အနေနဲ့ကျက်ရမှာရှိတဲ့เนาะတိုင်းကြည်ဒေတာအတီးတီးကိုအုပ်စုပြီးတော့လက်เนาะလက်အုပ်ထားတဲ့အခါကျတော့ဟိုအဲ့ဒီမှာဘရင်ရဲ့ဟိုဒီအာနာဆက်အောက်မှာရှိတဲ့ဟိုကျင်းရွာလေးလို့ပြောရမလားဒေတာလေးလို့ပြောရမလားသူတို့ကတစ်နှစ်တစ်ခါရှင်ပြန်ကိုဘာနာတော်တွေဆက်တရရဲ့လို့ရှိပါတယ်เนาะအဲ့တော့ရှိတဲ့အခါကျတော့အဲကျွန်တော်မန်းနေပြီတော့မှကျတော့ဘယ်ကနေလာတဲ့ဒီဘယ်ဟိုဘယင်ကိုဆက်တရတဲ့သူတွေရှိတယ်လဲဆိုတော့ရှမ်းပြည်ကနေပြီးတော့စော်ဘွားတွေကလည်းရှင်ပြည်ကိုဆက်တရတယ်ကျွန်တော်မန်းလေးအထွတ်မှဆိုငတောင်းကြချောင်းလို့ပါတော့ရှိတယ်အဲเนาะဆက်အစုံလို့ဆက်အဲထားပါတော့เนาะအဲအဲ့လိုတွေရှိတဲ့အခါကျတော့ဟိုဒါတကယ်ပါရှင်ပြည်ကသူတို့စော်ဘွားတွေလာပြီးတော့သူတို့ကိုလက်ဆောင်ပန်းတာဆက်တာတဲ့ခါမှာအင်မတန်မှသဘောကျတယ်เนาะအင်မတန်မှသဘောကျတဲ့ခါကျတော့ဆော့ဘွားတွေလက်ဆောင်ကသဘောကျတဲ့ခါကျတော့ရှင်ဘီရင်စိတ်တော်နဲ့တီးထွေးတဲ့ခါမှာသူတို့ပြန်တဲ့ခါမှာเนาะရှင်ဘင်းကဘာမှလဲဆိုတော့သူတို့ပြန်ရင်အုံသီးတွေပေးလိုက်เนาะအုပ်ပတ်တောင်ပေါ်မှာတော့အုံသီးရှားတယ်ဒါကအနေနဲ့ရက်ကဟလာရှင်ဘီရင်စားဖို့လက်ဆောင်ပန်းတာဆက်တာထားတဲ့ထက်ကအုံသီးတွေကျွေးလိုက်ပေးလိုက်ဒါနဲ့ဟိုဘက်ဒေသကျတော့အုံပြင်ကမရှိဘူးလေအုံးဒီကလည်းမမြင်ရဘူးဆိုတော့ဒါနဲ့ရှင်ဘီရင်ကပေးဆိုတော့လေပေးလိုက်တာပေါ့သူတို့ကမှားလိုက်သေးတယ်နော်ပေးတဲ့သူကလည်းအရှင်မင်းမြတ်ကမင်းတို့ကိုတိတ်ပြီးတော့သဘောတော်တွေ့လို့ဒါချင်းမြင်တာတော့တော်တော်ဆားရတာမဟုတ်ဘူးနော်ထည့်ပေးလိုက်တယ်ထည့်ပေးတဲ့သူကလည်းအုံးဒီတွေယူပြီးတော့ဗါတယ်လေပြန်ကြတာပေါ့အရင်တုန်းကတော့အခုလိုနေချင်းကြချင်းရောက်တဲ့ခီးတွေမဟုတ်ဘူးတော့လာတာကြားတဲ့ခါကျတော့တော်လန့်ခီးမှာပိုက်စားတဲ့ခါကျတော့နော်စဉ်းစားကြပြီဟာရှင်ဘုရင်ပေးလိုက်တဲ့နော်အုံးသီးတော်တွေရှိတာပဲနော်ဘုရင်စားလို့ဆိုတော့တော်တွေပိုင်းထည့်ရတာပေါ့နော်အဲ့တော့အုံးသီးတော်စားကြရအောင်ဆိုပြီးတော့နော်အုံးသီးစားခွဲပါတယ်ခွဲတဲ့ခါကျတော့အထက်မှာပါတယ်လေအဆိုင်ကြီးတွေ့တယ်ဒါကိုသူတို့ကဘယ်လိုနားလည်လို့ဆိုတော့ဒီအသီးကအစီကြီးလိုက်တာကွာဆိုပြီးတော့လွတ်ပြလိုက်တယ်ဟမ်နော်ပြီးတဲ့ခါမှလည်းအုံးဖုံကိုကြိုက်ကြမင်းဘယ်လိုနေလဲဖာရတာရှိမှလည်းအုံးမကတော့ဘုံကလည်းခေါင်းခါကြတယ်ဘုံကလည်းခေါင်းခါကြတယ်ဆိုတော့သူတို့စားနေတာကကွာရတာမရှိတယ်မစားမဲ့အပိုင်းကိုစားနေတာကိုအဲ့တော့တယောက်ကိုတယောက်မင်းပေါ်ပြီးတော့နောက်ဆုံးဂျိုင်းတူမှတ်ချက်ချလိုက်တဲ့ဇာတ်ကတော့
ရှင်ဘုရင်ပေးလို့သာစားရတယ်အရသာတော့ထန်ကြွတော့ပဲတဲ့ဟုတ်လားအဲ့ဒီလိုပဲခြေတော်ကြီးကိုမောင်တော်မတို့ဒီကနေ့အတွင်းအနှစ်ကိုပြစ်ပြီးတော့အပေါ်ရန်ကြောကိုကြိုက်ပြီးတော့ဖရာသခင်ကောင်းမြတ်ခြင်းကိုခမကျွေးကြော်နေရေးကြာရင်နောက်ပြန်လက်ပွားနိုင်မယ်ဖရာရှိကိုလည်းလာနိုင်မှာမဟုတ်တော့ဘူးဆုတောင်းရတာလည်းပြင်းလာမယ်ဖရာကိုကိုးကွယ်ရတာလည်းပြင်းလာနိုင်မယ်ဟုတ်သလားဒါကြောင့်မလို့ကျွန်တော်တို့ကျမတို့အတ္တတာမှာအပေါ်ရန်အခွန်ဝါနေတဲ့အတ္တတာမျိုးမဟုတ်ဘဲနဲ့အတွင်းသဘောကိုသိပြီးတော့ဖရာကိုရတဲ့သူတွေဖြစ်စေဖို့ရန်အတွက်အရေးကြီးတယ်အခိုင်ချက်တွေကျွန်တော်တို့ရဲ့ရည်တည်ချက်တွေဟာလည်းအရေးကြီးလာပါပြီအဲ့တော့နံပါတ်1အချက်တွေနဲ့ခုနပြောသလိုကျွန်တော်တို့အပေါ်ရန်သဘောနဲ့ဖရာကိုကိုးကွယ်နေတဲ့ညကာလပတ်လုံးဖရာကောင်းတဲ့ခြင်းကိုမမြင်နိုင်ပါဘူးဒုတိယတစ်ချက်တွေနဲ့ကျွန်တော်တို့ရဲ့ဥတီချက်ဟာလောကီအရာကိုဥတီနေတဲ့ညကာလပတ်လုံးဖရာရဲ့ကောင်းတဲ့ခြင်းကိုဘယ်တော့မှမရည်ထွက်နိုင်ပါဘူးကျွန်တော်အဲ့ဒါလေးပြောပြပါမယ်တမန်ကျမ်းစာမှာကျွန်တော်အသက်ရှင်တဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားကကျွန်တော်တို့ကိုအပြည့်ငရဲကနေပြီးတော့ကယ်နှုတ်ပြီးတဲ့အခါမှာကျွန်တော်တို့ကိုမောင်မိုက်သားဘဝကနေပြီးတော့အလင်းသားဖြစ်လာတယ်အပြစ်သားဘဝကနေပြီးတော့ဖယားသားအဖြစ်ကိုကျွန်တော်တို့ကိုပေးလိုက်တယ်တနည်းအားဖြင့်လောကီသားကနေပြီးတော့ကောင်းကင်ဒါဖြင့်ကျွန်တော်တို့ဘုရားကပြုတ်ပေးခဲ့တယ်အဲ့တော့ကျွန်တော်တို့ဒီသခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်အသက်သခင်နေနဲ့ယုံကြည်လက်ခံထားတော်သူဖြစ်လို့ရှိရင်သင်ဒီလောကမှာရှိနေသောကောင်းကင်ဒါဖြစ်တယ်ဆိုတာကိုနားလည်ဖို့လိုတယ်ကျွန်တော်ဒီလောကမှာရှိနေသောကောင်းကင်ဒါတွေဖြစ်တယ်เนาะအကုန်လုံးဗီဇာကင်ထားတာပဲเนาะကျွန်တော်ဆိုစီးယူကင်ထားတာနော်အချိန်ကြီးသွားနိုင်တယ်ဒါပေမဲ့ကိုသွားရမယ့်နေရာကဘယ်နေရာလဲဆိုတော့ခုနအမပြောသလိုသခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်စိတ်ချတဲ့သူဟာအချိန်မရွေးနေရာမရွေးအရွယ်မရွေးသူတို့ကတော့တည်ခြင်းတရားနဲ့ပတ်သက်လာမရွေးသုံးပါလို့ပြောတယ်နော်မရွေးသုံးပါနဲ့နော်မရွေးသုံးပါကဘာမရွေးလဲနော်တရုံမရွေးပေါက်ပေါက်မရွေးတော့ပုံဘူးနော်ဘာလဲလဲအချိန်မရွေးနေရာမရွေးအယွေမယွေတည်နိုင်တယ်နော်ကျွန်တော်ကြတော့ဘာလို့လဲအချိန်မရနေရပြီအယွေမယွေတည်လို့ရတယ်မတူဘူးတော့ဟုတ်တယ်မဟုတ်ဘူးလားကျွန်တော်အဲ့လိုဒါပေမဲ့ခတ်တာကကိုယ့်ရဲ့ဖြစ်ခြင်းသဘောကိုနားမလည်ပဲနဲ့ကိုယ့်ရဲ့ဖြစ်ခြင်းသဘောကိုကိုယ့်ရဲ့နော်ဖယားသခင်ပြုပေးတဲ့အမှုကိုနားမလည်ပဲနဲ့သင်္ခါရလောကီအရာအတွက်ဥတီပြီးတော့စ조사အားထုတ်ပြီးတဲ့ညကာလပတ်လုံးဘယ်တော့မှပြေဝတော့ဘုရားကောင်းမြတ်ခြင်းကိုခံစားမှုမရှိဘူးเนาะဒီနေ့ကျွန်တော်တို့ကလောကမှာအသက်ရှင်တဲ့အခါမှာเนาะဘုရားသားကြီးတွေဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဖြစ်ခြင်းသဘောတွေကိုလည်းမြင့်ပြီးတော့ဘာတွေကိုဦးစားပေးဘာတွေကိုဗဟုပြုပြီးတော့အသက်ရှင်လဲဆိုတော့လောကမှာရှိတဲ့ကြွယ်ဝချမ်းသာခြင်းလောကရဲ့အောင်မြင်ခြင်းလောကရဲ့စည်းစိမ်ပန်းတာကိုနှလုံးသွင်းပြီးတော့ဘာတွေလဲသွားလာနေတဲ့ညကာလပတ်လုံးဘယ်နဲ့စိတ်မှန်နဲ့ကောင်းကြီးရှိမှာတော့ဘယ်နဲ့စိတ်မှန်နဲ့ကောင်းစားချက်ရှိမှာတော့မဟုတ်ဘူးလားနော်ကျမ်းစာကပြည့်စုံတယ်ကျမ်းစာကပြောတယ်လောကအရာနဲ့ပတ်သက်လို့ရှိရင်ရှင်ပေသူကြီးကိုတော့မှသခင်ယေရှုခရစ်တော်ကပြက်ပြက်ပဲပြောလိုက်တယ်အချင်းယံသူငါနောက်တော့ဆုံးတော့ချက်ချင်းလည်းမလုပ်နဲ့မောက်ထုတ်ပလိုက်လောကအရာနဲ့ပတ်သက်လာလို့ရှိရင်ဖယားကတတ်မှတ်တာကတော့ရန်သူပဲကျွန်တော်ဖယားရန်သူမဟုတ်ဘူးဖယားသားသမီးတွေဖြစ်တယ်ဖယားသားသမီးတွေမှာဖယားကိုရန်လိုတဲ့အတ္တဓာတ်တွေကိုတော့ကျန်သတိထားဖို့လိုတယ်နော်အိမ်တိမ်မှာဖခင်ကိုပြန်ပြီးတော့ပုံကန်နေပြီအိမ်တိမ်မှာဖခင်ကိုပြန်ပြီးတော့ရန်လိုနေပြီဆိုရင်အဲ့ဒီဖခင်ရဲ့မေတ္တာကိုကျွန်တော်ဗါလဲလဲဘယ်လွယ်ကလေးဖယားကိုတစ်ချိန်လုံး against လုပ်နေတဲ့ဟာအတ္တဓာတ်ဟုတ်တယ်မဟုတ်လားအကျွန်တော်ဘာနဲ့လုပ်လို့လဲဖေးကပြောတယ်လေလောကရာမတက်ပတ်နဲ့လောကရာမရှာပွေးနဲ့လောကရာမစီးမနဲ့ကျွန်တော်တို့ကအသက်တာနဲ့ဘုရားကိုဘာလုပ်တာလဲပြန်ပြီးတော့ဖိုက်နေတာရံမပြူနေတာအဖေသားသမီးမှန်လို့ရှိရင်လောကအရာမလိုဘူးလို့ကျွန်တော်လုံးဝမပြောပါဘူးလောကမှာနေတဲ့ခါမှာကျွန်တော်လှေလေးကိုပြောခဲ့တယ်သုံးဖို့ဆွဲဖို့အလုပ်ဝေးချင်းအကုန်လိုပါတယ်ဒါပေမဲ့ဒီရာနောက်ကိုလိုက်ပြီးတော့အသက်ရှင်ဖို့မဟုတ်ဘူးဒီကနေ့ညသောအဖြစ်
လူတော်တော်များများဟာလောကကိုဗဟုပြုတဲ့အသက်တာနဲ့ဗါတဲ့လူတွေကိုဆွဲချနေကြပြီသတိရှိဖို့ကျွန်တော်တိုက်တွန်းချင်ပါတယ်သတိရှိဖို့တိုက်တွန်းချင်ပါတယ်ကျွန်တော်ပြောခဲ့ပါတယ်ဖယားသခင်ကိုကိုးကွယ်တာဘာကြောင့်လဲဖယားသခင်ကိုကိုးကွယ်ရင်ကောင်းကြီးမင်္ဂလာခံစားရမယ်ဖယားကြောင့်မမှန်တဲ့ကောင်းစားမယ်နော်မှန်တယ်မှန်တယ်မှန်တယ်မှားတယ်မှားတယ်မှားတယ်လို့ပဲပြောချင်တယ်ဟုတ်လားဖယားကိုကိုးကွယ်တာတောင်မှလောကီကိုရလိုမှုနဲ့ဖယားကိုအပေးယူလုပ်လာတဲ့သဘောတွေရှိတယ်။ဖယားနဲ့အပေးယူလုပ်ပြီးတော့ဗါတယ်လေ။ဖယားကိုကိုးကွယ်တာပါ။ကျွန်တော်ခုနကတော့ပြောခဲ့တယ်ခဏခဏလည်းပြောနေတယ်။ဖယားကိုကျွန်တော်ကိုးကွယ်တာအပေးယူသဘောနဲ့ကိုးကွယ်ရမှာလား။ကျွန်တော်မြန်မာလိုပါတယ်လေ။အကျိုးလိုရညောင်ရီလောင်းနေဆိုတဲ့စကားကကျွန်တော်တို့ကောင်းစားခြင်းကျွန်တော်မျှော်လင့်ခြင်းတခုခုရှိလို့ဘုရားကဘာလုပ်တာလဲကိုးကွယ်တာမလုပ်ပါနဲ့တကယ်များဆုံးအဖြစ်ကတ်သိန်းသောဩဝါဒလေလီလာတဲ့ခါမှာလဲဟိုဟာလို့ဒီဟာလို့ကောင်းစားမယ်လောကီကောင်းစားခြင်းကိုဘာလဲလဲဗဟုပြုတာကျွန်တော်တို့ရဲ့ဗဟုပြုတဲ့ sanctity life ကဟိုမှာဟိုမှာအထက်မှာပဲရှိရမှာဟုတ်တယ်မဟုတ်လားအထက်အရာကိုမညွန်ပြပဲနဲ့ဒီကနေ့ဘုရားရဲ့အမှုတော်ဆောင်ဒီကလည်းပဲလူတွေကိုဘာလို့ကုန်ပြီလဲဆွဲချကုန်ပြီကျွန်တော်တို့ဒီနေ့အကူတောင်းနဲ့เนาะဒီကအကူဆိုင်နဲ့စကားလေးနည်းနည်းပြောဖြစ်ပါတယ်เนาะအဲ့ဒါဒီကနေ့လေပြောတာကသမလီလောကရာကိုမတက်မနဲ့လောကရာကိုမဆွဲနိုင်နဲ့လို့ဟော်ဟော်ပြီးတော့เนาะသူတို့ပဲခြံနေဝယ်ပြန်ပြီသူတို့ပဲကားနေဝယ်ပြန်ပြီသူတို့ပဲဗန်လေးထဲမှာငွေအကောက်ကြီးတိုးပြန်ပြီအဲ့ဒါပါလေကျွန်တော်မြင်တတ်ဖို့ပြောတာပါဒီနေ့ခင်မှာဖြစ်နေတဲ့ຢာတွေပါเนาะပါလေပြောတော့ဖရာပြောတော့ကောင်းကင်နိုင်ငံအကြောင်းဆုတော့မြေကြီးဗန္နာဟုတ်တလားချစ်တော်ညီမတော်တော့နောက်ဆုံးတော့ရဲ့ကာလရောက်ပါပြီလူတွေကလည်းသဘောကျတယ်ဗျမဟုတ်ဘူးလားအဘောကျွန်တော်ဟုတ်တာဘူးလူဆိုတာကတော့ကောင်းကျင်တာကိုမဟုတ်ဘူးလားနော်ကောင်းကျင်တဲ့တာယာကျင်တဲ့သဘောအဲ့ဒီလိုသဘောရှိတဲ့အခါကျတော့လိုက်တာပေါ့ဗျာဟုတ်တယ်မဟုတ်ဘူးလားလိုက်တာပေါ့ကျွန်တော်ပြောပြမယ်ခရိယံအသက်တာဆိုတာမီးလွတ်တဲ့တရားမဟုတ်ဘူးမီးလွတ်ခြင်းအသက်တာမဟုတ်ဘူးမီးဆိုတာလောကဓာတ်တရားကိုပြောတာပါနော်ဒီနေ့ဟိုဟာဖြစ်ရမယ်ဒီဟာဖြစ်ရမယ်ဆိုတော့မီးလွတ်ခြင်းတရားတွေကိုလည်းကျွန်တော်များစွာကြားရပါတယ်ကျမ်းစာတိုင်းကျွန်တော်ပြောပါမယ်ရှာသရက်မေရှက်အဘေဒနီဂေါရုဟာဖယားကိုသစ္စာရှိပြီးဖယားကိုယုံကြည်တဲ့အခါမှာမီးလွတ်သွားတယ်ဟုတ်လားမလွတ်ဘူးဘယ်နဲ့လွတ်အောင်ပါမလွတ်တဲ့အပြင်ကိုနော်ဘဏ္ဍဆထပ်တို့လေခွန်နဆထပ်ပြီးတော့ရှို့တယ်မီးကိုအဲ့ဒါဘာကြောင့်မလို့လဲဖယားစကားနားထောင်လို့ဖယားပေါ်မှာသူ့အသက်တာကိုယက်တီလို့ဖယားကိုယုံကြည်တဲ့နှလုံးသားရှိလို့မလွတ်တဲ့အပြင်ကိုထပ်ပြီးတော့ခွန်နဆလို့တာဟုတ်လားသောတော်လည်းပဲအံဩဇရာကအဲ့ဒီမိင်းထဲမှာလမ်းလျှောက်ပြီးတော့ညှော်နှံ့သဖြင့်စံချီတစ်မျက်တော့မလောင်တာအဲ့ဒါဘုရားဘုန်းတော်ဟုတ်တယ်မဟုတ်လားဒါကြောင့်ကျွန်တော်တို့ကမီးလွတ်ခြင်းတရားတွေမဟောနဲ့မီးလွတ်ခြင်းတရားတွေမပြောနဲ့မီးထဲမှာအသက်ရှင်နိုင်တဲ့သူတွေဖြစ်ကြောင်းကိုဟောရမယ်အာမင်ဟုတ်တယ်မဟုတ်လားနော်ဒီဒီဟိုဟာလေမောရှိမောရှိကိုကျွန်တော်ကြည့်တဲ့အခါမှာမောရှိကိုဘုရားသခင်ကခေါ်တဲ့အခါမှာချုပ်ဘုကဘာလဲလေမီးလောင်နေတယ်မောရှိကအံအောတဲ့ဒီယူပါဝင်ကိုဒီချုပ်ဘုကတဲ့မီးလောင်ပြီးတော့ပြာမဖြစ်ဘူးတဲ့ပြာမဖြစ်ဘူးမီးလောင်ပြီးတော့ပြာမဖြစ်တဲ့ကမှသူအံအောပြီးတော့ကြောကြည့်မယ်ဆိုပြီးတော့အနာကတ်သွားတဲ့ကမှဘာလဲလေမောရှိဟုချုပ်နေကခေါ်တော်မူဒီချုပ်မှာမီးလောင်ပြီးတော့ပြာမဖြစ်ဘာဖြစ်လို့မကြွမ်းသွားလဲဆိုတော့ချုပ်ထဲမှာဘုရားရှိတယ်ဖယားရှိတဲ့အသက်တာဟာလောကရတရားတွေထဲမှာလည်းဖယားကောင်းမြတ်တယ်လို့ချီးမွမ်းနိုင်တယ်အာမင်အာမင်ဟုတ်ကဲ့ကျွန်တော်မီးလို့ခြင်းတရားဟောနေတာဘုံတော့မီးထဲမှာအသက်ရှင်နိုင်ရေးအကြောင်းတရားဟောတာအဲ့ဒီသူဟာဖယားကောင်းမြတ်ခြင်းကိုဒုက္ခထဲမှာလည်းချီးမွမ်းနိုင်တယ်ကျွန်တော်ပြောပြမယ်ကျွန်တော်မသိနားမလဲလဲကျွန်တော်ဘောရပါကျွန်တော်ဘယ်လောက်ထိကျွန်တော်ပြင်းပြထန်တာဝေမျှခဲ့တယ်လဲဆိုတော့ဟေ့ချီးမွမ်းရမယ်နော်အရာရာမှာချီးမွမ်းရမယ်နော်ပေါ်လူကြီးတွေ့တယ်မလားထောင်ထဲမှာချီးမွမ်းတာပြေထောင်ကြလို့လားဒ
တလောက်တွေချင်းမလာချင်းမလာကျွန်တော်အဲ့ဒါမှားရုံးတာကျွန်တော်ဝင်ခဲ့တယ်တကယ်တော့ထောင်ကြတာချင်းမစရာမှမဟုတ်တာထောင်ကြတာချင်းမစရာလားမဟုတ်ပါဘူးအလုပ်ပြုတာချင်းမစရာလားမဟုတ်ပါဘူးစားစရာမရှိတာချင်းမစရာလားမဟုတ်ဘူးဒါဘီမဲ့ယေရှုရှိတဲ့သူကထောင်ထဲကလည်းချင်းမနိုင်တယ်အာမင်အလုပ်ပြုရင်လည်းပဲချင်းမနိုင်တယ်ယောဂါတွေကလည်းချင်းမနိုင်တယ်အဲ့ဒါပဲအဲ့ဒါပဲအဲ့ဒါကိုကျွန်တော်သိဖို့လိုတယ်ဒါကြောင့်တမန်တော်ကြီးရှင်ပေါ်လူကချင်းမနိုင်တယ်ဆိုတော့ကျွန်တော်အရင်တော့မသိဘူးထောင်ကြတဲ့ထက်ကတော့ချင်းမနိုင်တာပဲဘယ်ဟုတ်မှာတော့နော်ဘယ်ဟုတ်မှာတော့သူ့ရဲ့အသက်ကမှဖခင်ရဲ့မေတ္တာကိုရသွားပြီဖခင်ရဲ့ကောင်းတဲ့ခြင်းကိုရသွားပြီနှလုံးသားထဲမှာဖခင်ရှိသွားပြီဆိုရင်ဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်ဖခင်ကောင်းတဲ့ခြင်းကိုဝန်ခံနိုင်သွားပြီနော်တစ်ချက်တော့ကျမ်းစာဖတ်ရအောင်ယောမဩဝါဒစာခန်းကြီး10ယောမဩဝါဒစာခန်းကြီး10ငွေ35ကနေအတော်တန်ဖတ်ပါမယ်ခရစ်တော်၏ချစ်ခြင်းမေတ္တာနှင့်ငါတို့ကိုအဘယ်သူကွာစေနေသည်အကယ်စင်စစ်ကိုယ်တော်အတွက်အကျွန်ုပ်တို့သည်အစင်မပြတ်အသေးသချင်းကိုခံရကြပါ၏တပ်ဖို့ရာထားသောသိုးကဲ့သို့အကျွန်ုပ်တို့ကိုသူတော်ဘာမှတ်တတ်ကြပါ၏ကျမ်းစာလာသည်နှင့်ဤဆင်းရဲယူခြင်းနှင်းဆဲနေဆက်ခြင်းမွတ်သက်ခြင်းအဝတ်အကြီးသီးရှိခြင်းဘေးနဲ့တွေ့ကြုံခြင်းကွပ်မျက်ခြင်းကိုခံရတော်လဲထိုအမှုတို့တွင်အဘယ်အမှုသည်ခရစ်တော်၏ချစ်ခြင်းမေတ္တာတော်နှင့်ငါတို့ကိုကွာစေနေသည်ကဲ့ကြည့်ကြည့်သူရဲ့အတ္တတမှာခြင်းပြန်ပန်ခြင်းနဲ့နှိစက်ခြင်းနဲ့ထမင်းငတ်ခြင်းနဲ့ခလိမ့်ပေါက်ခြင်းနဲ့မျိုးစုံကြုံတော်လဲပဲဘာဖြစ်လဲဖခင်မေတ္တာနဲ့မကွာဘူးတဲ့ငါနဲ့တူဖခင်ရှိနေတယ်ကြည်စမ်းထမင်းဝါလို့ချီးမွမ်းတာမဟုတ်ဘူးကောင်းစားလို့ချီးမွမ်းတာမဟုတ်ဘူးဒုက္ခထဲမှာနေလေဖခင်ရဲ့မေတ္တာရထားတဲ့ဘုရားလည်းချီးမွမ်းနေတာချီးမွမ်းနေတာတောက်ဆုံးသူပါပြောလေအကြောင်းကတေခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေအထုံးမြတ်ဖြစ်စေအာနာတဘုံဖြစ်စေမျက်မှောက်ရာဖြစ်စေနောင်လာတတ်သောရာဖြစ်စေအမြင့်ဖြစ်စေအနည်းဖြစ်စေဤအရာမှဆက်ပြီးအဘယ်နမိတ်တအရာများသည်ငါတို့သခင်ယေရှုခရစ်အဖြစ်ခံရသောဖခင်သခင်မြတ်တော်နှင့်ငါကိုမကွာစေနိုင်ဟုငါသည်သဘောကျလျက်ချီးပြောနေတာငိုးနေတာမဟုတ်ဘူးအဲ့လိုဆင်းရဲဒုက္ခခံရတဲ့အချိန်မှတောင်မှဖခင်ကိုဗါတယ်လေသဘောကျလျက်တာဖခင်ကောင်းပြီလေကောင်းဖခင်ကောင်းပြီငါပုံမှန်တကယ်ကောင်းပြီကောင်းတယ်သားပြောတာဟိုက39ချက်စောတာ39ချက်ရိုက်တာထောင်ထဲဝင်နော်မူရကိုက်လိုက်ပြီထမင်းရလည်းတက်သေးတယ်ဒါမှမဟုတ်ကဘာထွက်နေလဲကောင်းတယ်ကောင်းတယ်လို့ထွက်နေတာဖခင်ရဲ့မေတ္တာကိုတကယ်အတွင်းသဘောကနေရသွားပြီဆိုအဲ့ဒီသူကဖခင်ကောင်းတဲ့ခြင်းကိုတွေးကြုံနိုင်တော့တာကျွန်တော်တက်တည်ထူပါမယ်နော်15မိနစ်ကြာပါသေးတယ်မမေ့ပါဒီအကူတက်တည်ရှိတယ်ဒီအကူနဲ့ကျွန်တော်နဲ့အခုတွေ့တဲ့ခါကျတော့ကျွန်တော်တို့အတိအနေနဲ့ကျွန်တော်အတိအနေနဲ့ဒီအကူကအတိအနေနဲ့သွားတွေ့နေတာအဲ့တော့မန်နွယ်လင်းတင်ရဲ့အမျိုးသားအကြောင်းကိုကျွန်တော်ဒီမှာတက်တည်ခံပါမယ်။တချို့ကျွန်တော်တက်တည်ခံမှုပါတယ်။ကိုဆိုမိုးဆိုတဲ့လူတယောက်ရှိပါတယ်မန်လေးမှာ။အဲ့ဒီကိုဆိုမိုးဆိုတဲ့သူကမန်လေးနိုဟိုတယ်ဟိုတယ်ဆိုတာမန်လေးတောင်ချီကနိုဟိုတယ်ဟိုတယ်ကြီးမှာဒီတက်နဲ့အလှဆင်တဲ့ပစ္စည်းတွေမှာသူကဒီ contract ဘောမျိုးရပြီးတော့အရန်ချမ်းသာသွားတယ်ပြောတယ်တူတူနဲ့ပြောပါစို့။နော်။ဒါအကုန်လုံးအငယ်လို့ဆိုတာရင်းနှီးနိုင်တယ်။ The Methodist ကဖြစ်တယ်။အဲ့တော့ကိုစုံမကသူအဲ့ဒါလို့နော်အဲ့ဒါလို့သူဟိုဖြစ်လာတဲ့ခါကျတော့သူဘာလုပ်ကြလဲဆိုတော့ဒီမန္တလေးတောင်ချီမှာရှိတဲ့ဒီဟိုဟာဟို sorry အဲ့မှာရပြီးတော့သူမေမျိုးအတက်နားမှာရှိတဲ့ထုံးကိုကြောက်ထုစကမ်းမှာရှိတဲ့ကြောက်တုံးတွေကိုနော်အမျိုးမျိုးအနေနဲ့ကိုပို့မယ်ဒီကုန်တင်ကားကြီးတွေသူဝယ်လိုက်တယ်သူအတက်တာမှာတမအာဇီဝပဲသူလုပ်မယ်အဲ့မှာတကယ်လက်တက်လို့စားတာနော်မဟုတ်တာလည်းမလုပ်ဘူးဖယားဘုရားတော်တွေလည်းအရင်ချစ်တယ်เนาะအဲ့လိုသူလုပ်တယ်လုပ်ပြီးတဲ့ခါကျတော့ဖြစ်ချင်တော့သူလုပ်ပြီးတော့မကြဘူးဗျအစိုးရကပုပ်ကလေးကမပေးတော့ဘူးလို့ပြောလဲပြောလိုက်ပေါ့ကားတွေကဝယ်ပြီးအပတ်တင်တာเนาะကားတွေကတခါတည်းရှုံးနေเนาะအောက်ဈေးနဲ့ပြန်ပြီးတော့ရောင်းရတယ်နောက်ဆုံးဘာသွားလို့လဲဆိုတော့ကြံသွားဆိုင်တယ်ဆိုတော့1 2 3 1 2 3မှာကြံသွားဆိုင်တယ်အေကတွေအများကြီးဆိုင်တယ်တတိလုံးမှရှိတဲ့ကြံတွေရေကတ်နေတာအဲ့တူကြံရဆင်းဆင်းဆူဆူနဲ့မလီသူကကျွန်တော်ပြောဆရာကြီးကြံအောင်မြင်တော့အကြီးကြီးဖြစ်ပြီတစ်သိကြီးဖြစ်ပြီပေါ့နော်တပီလုံးမှရှိတဲ့ကြံတွေကရေငတ်နေတဲ့အချိန်မှာဝမ်းဝဲဆယ်ကြီးကျိုးလို့သူ့ကြံတွေကရေမြုပ်တည်သွားတာကဲကြည့်ဖြစ်ချင်လာပြောတာနော်
ဒါနဲ့ဘာလို့လဲဆိုတော့ကျွန်တော်မြင့်ငယ်အထွက်ကမြစ်သားလို့မြင့်ငယ်လို့ဒီမလေးအထွက်ကအဲ့ဒီမှာဒီဟိုဟာဟိုတီးပြစားရချင်းတော့ဝယ်တယ်ဒီတစ်ခါတော့အငြိမ်ပဲပေါ့ဘလို့ပေါ်ပြရာဒီလည်းမဟုတ်တော့တိုးတော်လည်းပဲမြည့်ရဌာနပေါက်တာတက်တက်ပါသွားတာအတတရအကျဉ်းနောက်ဆုံးတူတူနဲ့ပြောလို့တမန်အကုန်ရှုံးနေဗျာနောက်ဆုံးတစ်ခါနောက်ဆုံးတွေ့လို့ဘာလုပ်လဲကိုစိုးကိုစိုးဆရာကြီးနဲ့ပုံဝင်လည်းမိမတမီနာပူစားတယ်ဆရာကြီးဘာလုပ်မှမလုပ်တော့ဘူးသူမိမဝေါ်မရှင်မှလုပ်တယ်အကုန်နဲ့လည်းအသိပဲအဲ့လိုသူပြောတယ်နော်ကျွန်တော်ကအမြဲတမ်းသူ့ကိုအားပေးတယ်အမြဲတမ်းသူ့ကိုအားပေးတယ်ဒါနဲ့2030ကျွန်တော်မန်လေးပြန်ရောက်သွားတဲ့ခါကျတော့သူနဲ့ကျွန်တော်တွေ့တယ်ကျွန်တော်လာတယ်ဆိုတော့သူတည်းခါမှာလက်မိတဲ့မှုပတ်ထူလာခေါ်တယ်ခေါ်ပြီးကျွန်တော်ပြောတယ်ပြေးလိုက်တယ်ဒါနဲ့ကျွန်တော်သူ့အရင်လိုအောင်းပြီးတော့လေအရင်လိုအောင်းပြီးတော့ဘုရားတိကျအကျဉ်းရှိရနော်ဒါနဲ့တိတ်တာပေါ့လေနော်နော်ဘုရားတိကျအကျဉ်းရှိတယ်ဘာညာပေါ့သူပြောတော့သူကျွန်တော်စကားတစ်ခုပြန်ပြောတယ်ကြားတယ်သခင်ယေရှုခရစ်တော်ကျွန်တော်အတွက်အသင်ခံပေးတယ်ဆိုတာကလေတဘောစာလုံးပဲလုံလောက်သွားပြီတဲ့အာမင်အာမင်ဟုတ်လားနတ်တည်လို့ရသွားပြီ။ဘယ်ချိန်ဆိုတည်လို့ရသွားပြီ။အလုတ်ပဲပြုတ်ပြုတ်ထောင်ပဲကြကြ။ယေရှုခရစ်တော်ပြုတ်ပြည့်တဲ့အမှုကကျွန်တော်တို့ကမလုံခြုံဘူးလား။လုံခြုံသွားတယ်။အဲ့ဒါ။အဲ့ဒီနှလုံးသားရှိတဲ့သူကဘာလဲလဲ။လောကီအရာကိုဘို့မပြုတ်တော့ဘူး။အဲ့ဒါမှဖခင်ကောင်းမြတ်ခြင်းတွေကိုစပြီးတော့ဘာလဲလဲ။တည်လာတာ။မြင်လာတာ။သဘောပေါက်လာတာ။နော်။ဒါကြောင့်မလို့ကျွန်တော်တို့အသက်တာမှာအကြမ်းနဲ့နော်။အပေါ်ရံကြောနဲ့လောကီကိုဘို့ပြုတ်ပြီးတော့အသက်ရှင်နေတဲ့ကြောင့်ကာလပတ်လုံးဘုရားရဲ့ကောင်းမြတ်ခြင်းကိုခံစားဖို့တော့မရှိဘူးဒါကိုကျွန်တော်ဝင်ခဲ့ကြတယ်ဒါပေမဲ့ဒီနေရာမှာအဲ့ဒီနော်အမျိုးသမီးကတော့ तू ဘာလုပ်တယ်လဲ तू ဘာလုပ်တယ်လဲအဲ့ဒီလို तू ကကြားယုံနဲ့တင်မရက်နေဘဲနဲ့ဘာလုပ်တယ်လဲဘုရားသခင်ရဲ့ကောင်းမြတ်ခြင်းနဲ့ရှောလမုန်ရဲ့ဒီတော်ခြင်းတက်ခြင်းတွေကို तू ကိုယ်တိုင်အသက်တာမှာခံစားရဖို့ तू စတင်ပြီးတော့စ조사အထုတ်ပြီးဆက်ကျွန်တော်တွေ့ရတယ်အဲ့တော့ तू ဘာနဲ့သွားတယ်လဲနာမတော်တည်းကိုကြားလေနဲ့နဲ့ခက်ခဲသောပြဿနာများအပြင်သူ့ကိုစုံစမ်းခြင်းဟာလာ၏ဖယားရဲ့ကောင်းမြတ်ခြင်းကိုဖယားရဲ့အသက်ရှင်ခြင်းကိုသိခြင်းလေဆိုရင်ကပ်ပါမကပ်ပါကျွန်တော်တဲတော်လေးလာခဲ့တယ်တဲတော်ဝယ်ပေါ့ကတပေါက်တည်းရှိနေမဲ့ခြင်းချင်းလေးမဟုတ်ပါဘူးအဲ့ဒီဖခင်ကကျွန်တော်တို့ကိုချမ်းသာပေးခြင်းလို့ကျွန်တော်တို့ကိုကောင်းစားတဲ့အသက်တာရှိစေခြင်းလို့ဝင်လေးပြင်ပန်းတော်သူပေါင်းတို့ငါထံသို့လာကြတော့ငါသည်ချမ်းသာပေးမည်ဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုဝင်ပြခြင်းလို့ဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုကျွန်တော်အသက်တာမှာခံစားစေခြင်းလို့ဖခင်ကဒီနေ့ဖိတ်ခေါ်နေတယ်အရေးကြီးတာကကျွန်တော်တို့ဘောဖို့အရေးကြီးတယ်နော်အဲ့တော့တို့နဲ့ပြောကြပါစို့သူကတော့ဘာလို့သွားလဲဆိုတော့နဲ့နဲ့ခက်ခဲတဲ့ပြဿနာတွေနဲ့သွားတယ်လောကကြီးမှာအသက်ရှင်တဲ့ခါမှာနော်အသက်တရားမနေရတော့လေအမှုတရားကျုံရပါတယ်ကျွန်တော်မှာအစင်ပြေတဲ့အချိန်ရှိသလိုအစင်မပြေတဲ့အချိန်ကြီးကြာရှုံးတဲ့အချိန်ကြီးဝမ်းနေတဲ့အချိန်ကြီးလည်းရှိပါတယ်အဲ့တော့ဘဝအသက်တာမှာကျွန်တော်ရဲ့ဆုံးရှုံးခြင်းတွေကျွန်တော်ဝမ်းနေခြင်းတွေကျွန်တော်ရဲ့ရင်ကျိုးမရဖြစ်ခြင်းတွေဟာတခါတရံကြရင်တော့လူအနေနဲ့ကြည့်မကောင်းဘူးလို့ထင်နေမဲ့တခါတရံကြလို့ရှိရင်အဲ့ဒီအရာတွေကပင်လေဖခင်ရဲ့ကောင်းမြတ်ခြင်းကိုတတ်သိသူအကြောင်းတွေဖြစ်နေတယ်အာမင်နော်အဲ့ဒီအရာတွေကပင်လေဖခင်ဘုန်းတော်ထင်ရှားမှုအကြောင်းတွေဖြစ်နေပြန်ပေါ့အာမင်ဂျောတန်ကြီးအသက်တာမှာဂျိုသိမ်းများတခုမှမကောင်းဘူးလေထောင်ကြတယ်မတရားဆွဆွဲကြတဲ့ညီကိုတွေရောင်းစားတယ်ဒါပေမဲ့အချိန်တန်တဲ့အခါမှာဘုရားသခင်ကကောင်းဖို့လုပ်နေတာပါလားဆိုတော့ကိုပြန်ပြီးတော့တက်တည်ထူနေတယ်။ဒါကြောင့်ခရစ်အသက်တော်ဘယ်တော့မှမကြုံရဘူးဆိုတဲ့စကားတွေဟာနှုတ်ကပတ်တော်နဲ့လုံးဝဆန့်ကျင်နေတယ်ဆိုတော့ကိုခင်ဗျားတို့သတိထားစီချင်ပါနဲ့။အသက်တာမှာကြုံရနိုင်ပါလေ။တိုးတော်လည်းအဲ့ဒီကြုံရခြင်းကကျွန်တော်ဒုက္ခရောက်ဖို့ဝင်တဲ့ဘုရားကောင်းမြတ်ခြင်းကိုတာ၍သိဖို့ဖြစ်တယ်။ကျွန်တော်ရဲ့ဝိညာဉ်ရေးမှာတာ၍မြင့်တက်ဖို့ဖြစ်တယ်။နော်ကျွန်တော်ပြောပါလေ။စစ်သူကြီးတွေတော်တယ်မတော်ဘူးဆိုတာကိုရှင်ဘုရင်ကဆုံးဖြတ်တာမဟုတ်ဘူးတိုင်းသူပြည်သားကဆုံးဖြတ်တာမဟုတ်ဘူးတိုက်ပွဲတွေကဆုံးဖြတ်တာကျွန်တော်တို့ဘဝအခက်ခဲတွေကဖခင်ကောင်းတဲ့ခြင်းကိုတာဝန်သိစေဖို့ကျွန်တော်တို့ဘဝအခက်ခဲတွေကျွန်တော်တို့ဘာလဲဆိုတာကိုသိစေဖို့เนาะနားလည်စေချင်ပါတယ်ဟောပြီအဲ့ဒီပြဿနာတွေအဲ့ဒီဒုက္ခတွေနဲ့ဖခင် sorry ရှောလမုန်ရှိကိုသွားတဲ့အခါမှာတဲ့ရှောလမုန်သူမေးမြန်းသောပြဿနာရှိသည်များတို့ကိုရှောလမုန်မင်းကြီးသည်ဖြေလေ၏
နားမလဲ၍မဖြေနိုင်သောအရာတစ်စုံတစ်ခုမြမရှိရှောလမုန်တော်မှဒီခက်ခဲနဲ့နဲ့တဲ့ပြဿနာတွေကိုဖြေရှင်းနိုင်တယ်ဆိုရင်ရှောလမုန်ကိုးကွယ်တဲ့ဘုရားရှောလမုန်ကိုကောင်းကြီးပေးတဲ့ဘုရားကတာ၍ပြုနိုင်တယ်ဆိုတာကိုနှလုံးသားထဲမှာယုံဖို့လိုတယ်နော်နှလုံးသားထဲမှာယုံဖို့လိုပါတယ်တူတူနဲ့ပြောကြပါစို့အဲ့ဒီဘုရားကောင်းတဲ့ခြင်းကိုရှောလမုန်မင်းကြီးတော်ကြီးတဲ့ခြင်းတွေကိုသူဘာလဲလဲမြင်တော်ပြီမြင်တော်ပြီဒီနေ့တဲ့ခြေတော်ကြီးကိုလာပါဘုရားကဖိတ်ခေါ်တယ်လာစမ်းပါလာစမ်းပါဒါကြောင့်မလို့ခုနကကျွန်တော်အခြေပြုချက်ကိုဖတ်သွားတယ်ထာဝရဘုရားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုကြီးစံ၍တိမှတ်ကြတော့လာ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 ဖို့အချိန်တန်းနေပြီကြားနာနဲ့မရက်နေနေတော့မြင်နာနဲ့မရက်နေနေတော့အသက်တာမှာလက်တွေခံစားဖို့လာပြီးတော့ကြီးစံတော့ဖျံနေဖိတ်ခေါ်နေတယ်ကျွန်တော်တို့အမှုရတယ်ကျွန်တော်ဒုက္ခတယ်ကျွန်တော်ပြတ်တဲ့နိုင်တဲ့ဒီဘုရားရှိခိုးလာဖို့လိုပါတယ်။ငါ့ကိုခေါ်တော့ငါထူးမည်။နော်ကြီးသောရာသင်မသိတော့တဲ့တဲ့အရာတွေကိုငါပြတ်မယ်။ဘုရားသခင်ကကျွန်တော်တောင်းပန်ကြံစီတင်ရတဲ့တော့မှတာ၍ထူးသာပြုပေးဖို့ရတယ်ဗါတယ်လေ။စောင့်နေတာလေ။ဟုတ်တယ်မဟုတ်ဘူးလား။ကျမ်းစာမှာပြောတယ်မဟုတ်ဘူးလား။တာဒီမုတ်ကိုတောင်းတော့ခါကြောက်ကိုပေးမိသူငါ့ကိုတောင်းတော့ခါမွေးကိုပေးမိသူသင်တို့တွေရှိသလားသင်တို့ဒီအစိုးဖြစ်လက်ပင်ကိုသားတို့ကကောင်းသောရာကိုပေးတတ်လေထိုးပြမကကောင်းကင်ဘုံနဲ့ရှိတော်မူသောသင်တို့ဖသည်ဆုတောင်းသောသူတို့ကတာ၍ကောင်းသောရာကိုပေးတော်မူမည်မဟုတ်လားကဲကြည့်ကျွန်တော်တို့တောင်းပန်ကြံစီတာတဲ့ကျွန်တော်တို့ကြုံတွေ့နေရတဲ့အခက်ခဲတွေတဲ့ဘုရားသခင်ကပို့ပြီးတော့ကောင်းတာကိုတော့မှလုပ်ပေးခြင်းနဲ့လို့ပြောတာအဲ့ဒါကျွန်တော်နားလည်ဖို့လိုတယ်ဝေခံဖို့လိုတယ်ဘုရားသခင်ရှိကိုလာဖို့လိုပါတယ်အဲ့ဒါလိုလာတဲ့ခါမှာ तू တွေ့ရောရတာပဲဘုရားကလည်းတွေ့အခံပဲလို့ပြောထားတာပဲနော် तू တွေ့တော်ပြီရှေးဘာပြီဘုရားဒီချောလို့ဘုရားကိစ္စအလုံးစုံကို၎င်းတိဆောက်ထားသောအိမ်တော်ကို၎င်းဇပွဲတော်ဒဇာကို၎င်းအမှုတော်ဆောက်နေရခံရကို၎င်းလူလီလူဒီခါသားဒီအချင်းရကို၎င်းနော်မိရှုရရှိပူဇော်ခြင်းကို၎င်းမြင်သောအခါမိမောတည်ဝင်လျက်ရှိ၏မိမောတည်ဝင်လျက်ရှိ၏အရင်အောင်းသွားတယ်သူဘောအသက်တောင်မလီအောင်းသွားတယ်အဲ့ဒီအောင်းခြင်းနောက်ကွယ်မှာဝန်ခံခြင်းလိုက်တာပါလိုက်တာလေနော်ကိုတော်ဤအချင်းရာနဲ့ကိုတော်ဤပြည်နာကိုအကျွန်ုပ်ဒီကိုပြည်လိုက်ကြားရောသစ္စာမှန်ပါ၏သို့တော်လည်းကိုယ်တိုင်ရောက်ရမမြင်မီထိုစကားကိုမယုံယခုကကြားသောစကားဤတဝက်ကိုမျက်မမီကိုတော်ဤပညာနှင့်ကိုတော်ဤစည်းစိမ်သည်အကျွန်ုပ်ကြားရသောတည်းကိုလုံခဲ့ပါ၏သူထင်တာထက်ကောင်းပြီတည်းဗျာလက်တွေ့သိတဲ့ခါကျမှလက်တွေ့သိတဲ့ခါကျမှချက်တော်ကြီးကိုမော်တော်မတို့ဘုရားသခင်ကကျွန်တော်ထင်ထားတာထက်တာဝန်ကောင်းသောဘုရားဖြစ်တယ်အာမင်ကျွန်တော်မျော်လင့်ထားတဲ့တာဝန်မျော်လင့်ခြင်းကိုဖြည့်ဆည်းပေးနိုင်တယ်ဗျာဖြစ်တယ်အဲ့ဒါကိုဒီနေ့မယူခြင်းဘူးလားအဲ့လာကိုဒီနေ့မရယူခြင်းဘူးလားအကြာနဲ့မရက်နေပါနဲ့ဒီကနေ့ပဲဘုရားရှင်ကိုလာရအောင်ဘုရားသခင်ရှိကကောင်းမြတ်ခြင်းအတ္တတာကိုကျွန်တော်တို့ပြန်ခံစားရအောင်လို့ဘုရားတော်ဖြစ်ရဆရာဘုရားကောင်းကြီးပေးပါစေအာမင်